Sayar,
Jesus,
ဒီလိုကြည်လာတယ်လူကြီးလူကောင်းတွေနော်ဒီဝိုင်းအောင်မြင်တဲ့ပုံကိုဖြစ်လာတာနော်ကျွန်တော်ဝန်ကြီးတွေဝန်ကြီးတွေဖြစ်လာတော့တွေ့ရတဲ့ခါကျတော့ဆရာကြီးရဲ့ပီတိကရောလို့မကုန်ပါဘူးနော်နောက်ပြီးတော့ဩဝါဒဆိုတဲ့အကြောင်းပြောတယ်ဆရာကြီးရှေ့ရဆံမကြီးတွေအားလုံးပြောရတဲ့အတိုင်းပါပဲကုန်ပါပြီကျွန်တော်ပြောစရာမရှိတော့ဘူးနော်ဒါကြောင့်မလို့အားလုံးကိုအဲမင်္ဂလာပါလို့ပဲနောက်တစ်ချက်
Oh, I'm going to tell you the Sayar Aung, the two things which are my opinion.